မြန်မာနိုင်ငံမှာကလေပင်ငန်းလေးပတ်လိုက်ဂရုံးလေးတုံးလိုက်စောင်းဟန်းလိန်စားတော့ကောင်းတယ်ဟမ်အဲ့ဒါလိန်စားတဲ့အထဲမှာမြောက်ကိုတော့ဆိုတော့ပေါက်ကိုတော့လည်းအပါအဝင်ဖြစ်တယ်အဲ့တော့ဒီလိုမျိုးအောက်တန်းစားအရေးထုံနေကြောက်ကျွန်တော်တို့တာတနာမှာတကယ့်အမျက်စာဖရားရဲ့ဝင်းကြီးတော်တဲ့အညီကျင့်တုံးနေတဲ့တန်ကာတွေအတွက်အင်မတန်မှဂုံတိတ်ခါကိုထိကိုက်စေတယ်နော်တာတနာကိုဒီလိုမျိုးတင်ငန်းချုံကိုကျိုးရှာနေတဲ့အတုအယောင်တွေကြောက်နော်ကျွန်တော်တို့ follow member mangala ma top news မြန်မာ channel ကနေကြိုဆိုလိုက်ပါရယ်ကျွန်တော်တို့သာသနာမှာเนาะဘုရားယတနာတရားယတနာတန်ခါးယတနာဆိုတဲ့ယတနာထိုက်တယ်လို့တော့မြတ်စွာဘုရားဟောကြားခဲ့တဲ့တန်ခါးတွေအတွက်တအားဂုံတိတ်ခါညှိုးနှမ်းစေတယ်เนาะတန်ခါးတွေကဂုံတိတ်ခါမညှိုးဘူးပေါ့ဘာသာအခြားတဲ့အနေနဲ့ကြည့်မယ်ဆိုတော့ဒါလည်းဗုဒ္ဓဘာသာလို့တတ်မှတ်သွားရင်သေရောเนาะအဲ့ဒီထင်ရမှမြောက်ကိုတော်လို့ခေါ်တဲ့ပောက်ကိုတော်ပောက်ကတော့ဟာအကျမ်းဖက်လူတက်ဓမ္မတယောက်ပဲဖြစ်တယ်ဒါပေမဲ့သူဟာသူကိုယ်တိုင်တတ္တိရှိရှိယောက်ျားလို့တော့အင်္ဂါစစ်တပ်ကောင်စီဘက်ကထောက်ခံတဲ့ရေရုံဝင်ယောက်ျားစိတ်မရှိတော့တာဒနာရဲ့ယူနီဖောင်းကိုအရှိအကာပါလုပ်တယ်ကာပါလုပ်ပြီးအနောက်ွယ်မှာမကောင်းမှုဒုစရိုက်ကျူးလွန်နေတဲ့အောက်တန်းစားတဲ့ကောင်မဖြစ်တယ်အဲ့ဒီအောက်တန်းစားနော်အရေးချုံကဘာစကားတွေပြောထားဆိုတော့ကျွန်တော်တို့ဒီဗီဒီယိုမှလိုက်ကြည့်ပါအန္တရာယ်ခင်းပါလားဒီနေ့22ရက်ဆယ်လာပိုင်း2024ဟိုင်းနိုင်ငံကလူငယ်တော့လူကလေးဆိုင်မစီဆိုတဲ့အောင်နေရမိုက်ကဲရဲ့တပည့်ခခခခလောင်စားဓမ္မရှိရှင်ထောင်ထဲကမိုက်ကဲတပည့်ဆိုတော့မိုက်ကဲကထောင်ထဲမှာမဟုတ်လို့ရှိရင်မင်းဖြင့်ခံမလားရောက်ကတော့ဟမ်ငါပေါ့မိုက်ကဲထောင်ထဲမှာမရှိရင်မင်းဖြင့်ခံမလားလို့အဲ့ဒါလေးပဲမေးပဲတိလခဏလေးစောင့်မင်းဖိပြန်လာမယ်ခဏလေးပဲစောင့်နော်ကြောက်နိုင်ပြက်မင်းမလို့မင်းမရကျင်တုံးနေတယ်ငါစီကိုပြောချင်ပါလေဦးလေးဟုတ်ပြည်သူချင်းထိုင်းနိုင်ငံမှာအနိုင်ကျင့်တယ်ဆိုတော့ကိုစီအနိုင်ကျင့်ထားတဲ့ထိုင်းနိုင်ငံလူတယောက်တော့ပြပါလားကျွန်တော်မဟုတ်မမှန်ဒီအနိုင်ကျင့်ဗိုလ်ချခံထားရတဲ့ထိုင်းနိုင်ငံမှာရောက်နေတဲ့မြန်မာပြည်သားတယောက်ရှိလို့ရှိရင်ဖော်ထုတ်ပြပါဖော်ထုတ်ပြငါပေါ့မင်းယောက်ျားဆိုရင်ယောက်ျားစကားပြောရှာမှာအယိုးမရှိတိုင်းပောက်ပန်း40ဆွဆွဲမယ်ဆိုရင်တော့အဲ့ဒီငါပေါ့ဆိုတဲ့ကောင်ကတင်ငန်းအရင်ခြုံကိုမေကိုလို့ဖြစ်ပါတယ်ငါလည်းပြောလို့ရတာပဲဟုတ်တယ်မလားတက်တေပြရတယ်အလီပိုင်းဆိုတော့တက်တေနော်အဲ့ဒီတက်တေကိုပြပေးနိုင်မှာငစီကဒီလူတွေကိုဒလိုလောက်ထားတယ်ဒါကြောင့်မလို့တူဟာအနိုင်ကျင့်ထားတယ်ဆိုတော့စကားကိုပြောရတယ်ပါဇက်ကရှာယိုးမရှိတိုင်းသူများရဲ့အကြောင်းကိုမဟုတ်မမှန်ပြောတာဒီအောက်တန်းစားအလုပ်အဲ့တော့တင်ငန်းကိုခြုံတမ်းမှန်လူတယောက်နေတဲ့တော့ဒလိုသူများပေါ်မဟုတ်မမှန်တာဆွဆွဲတာဒီမကောင်းတဲ့အလုပ်လို့ဖြစ်နေတဲ့အရာတင်ငန်းထုံထားတဲ့တင်ငန်းအကာအကွယ်ယူထားတဲ့နော်လူတယောက်ဆိုရင်ပိုဆိုးတာပေါ့နော်ဒါကြောင့်မလို့ပြောရှင်လာခဲ့ပါဇက်ကနေမတရမ်းနဲ့လာခဲ့ဘယ်နေရာမှာဆိုတော့ဖော်ထုတ်ပြတီသူကိုချပြရှင်းလားပြန်ဖြစ်စင်တဲ့ပတ်သက်ဒီမှာနော်အေးငစီမင်းရအခုတလေဖြစ်ထားနေကွာအခုကရောင်ကလေးတက်တက်ဆိုတဲ့ကလေးမှလည်းဘာသာလို့လဲဘာလဲတက်တက်တော့မှဒီပါပြီးလို့ဝဲမစီဦးတဲ့လောက်တော့မှဝိုင်းရည်သူမများဘူးလို့မင်းကပြူတွေကိုပြောချင်တာလားရကစီဟမ်ဟာတော့ပြည်သူတွေငါ့ကိုရန်တိုက်ပေးတာလားပြည်သူတွေကမင်းထင်တယ်လို့စပ်ပေါ်တယ်မဟုတ်ဘူးသိလားမင်းတို့ခိုင်းတိုင်းလှုပ်နေတဲ့စစ်ခွေးတွေလို့ပြည်သူတွေက brain မရှိတဲ့လူတွေမဟုတ်ဘူးเนาะဒီနေ့အထိတဲတဲကိုငါအပြစ်ပြောထားတာလားတဲတဲနဲ့ပတ်သက်လို့ video file နှစ်ခုပဲတင်ရသေးတယ်เนาะအဲ့ဒီနှစ်ခုမှာတဲတဲကိုအပြစ်ပြောထားတာလားအရေးကြီးတဲ့တည်င်းနဲ့တဲ့ဘယ်အရာကိုဦးစားပေးကြဖို့တိုက်တွန်းထားတာလဲဒီကလေးမလေးကိုတွားမပြောနဲ့ကလေးမလေးကိုအပြစ်မတင်တဲ့တော့ထည့်ပြောထားသေးတယ်နော်မင်းတို့အောက်တန်းစားတွေငါ့ကိုဖြက်ညက်ကလှုပ်ပြီးတိုက်မယ်ဆိုတာဂျိုတိလို့တိလားဂျိုတိတယ်ဂျိုတိတယ်မင်းတို့စောက်ကျင်တွေကိုဂျိုတိလို့အဲ့ထဲမှာတော့စကလုံးမှမားဟောကလေးမလေးကိုတွားမတိုက်ခိုက်နဲ့တူးလို့ဒူလို့ဖို့ရှိတယ်လှုပ်နေတယ်သူငါထည့်ပြောထားသေးတယ်နော်ငါတင်ထားတဲ့ဗီဒီယိုဖိုင်တွေငါ့အကောင့်မှာဝင်ကြည့်ပြီးမှပြောကတော့အဲ့လိုပေါက်ပန်း40အောက်တန်းစားစကားပြောတာအဲ့လားကိုယ့်ကိုတိတ်ခါချတာပဲမင်းငါ့ကိုတိတ်ခါချတာမဟုတ်ဘူးမင်းကမင်းတိတ်ခါချနေတာတိလားငါပေါ့ဟမ်လာပြောစပြောဟိုကလေးမသူ့အနဲ့သူနိုင်ငံကုံကိုဆောင်းတာလေးကွာနိုင်ငံကုံကိုဆောင်းတာသူ့အနဲ့သူထိုင်းနိုင်ငံကလူတွေကနိုင်ငံရတချို့နိုင်ငံကလူတွေကတော့မှမြန်မာဆိုရက်ဟိုအားလုံးကဝိုင်းရံအားပေးကြမင်းရပါလေငစီဟမ်မိမိတို့မိမိအကြီးနဲ့ဒီကလေးမလေးကိုမင်းဟုတ်လားသူ့ဟာကိုဖြူးစစ်စစ်နဲ့သူ့ဟာကိုအေးစစ်စစ်နဲ့ကွာမပြိုင်တော့ဟုတ်လားမင်းတို့ကတကယ်တမ်းကအလဲထားမြားအတိုင်းထားမြားမင်းလူငယ်တော့ဆိုပောက်ကူလို့ဆိုတော့မတကယ်လို့မဲ့ဒီကလေးမလေးကိုဝိုင်းရမဲ့သူမရှိဘူးဒီကလေးမလေးကိုအားပေးမဲ့သူမရှိဘူးဆိုလို့ရှိရင်မင်းကဘာပြောမှမထင်လဲ
မဟာသာစစ်ဆိုးရလက်ထက်မှာကြီးတဲ့မျက်စိတင်ငယ်နားတင်ငယ်နဲ့အားပေးဝိုင်းရမဲ့သူမရှိဘူးလို့မြင်လာပါအခုကလေးမလေးကိုဝိုင်းရတဲ့သူဒီများလာရောက်လဲမြင်အောင်ဟုတ်လားဟင်အေးကလေးမလေးကိုအပြစ်ပြောထားတာဘာတနေရပါလဲလို့ကတော့ဝစ်ထားတာတင်ငန်းနော်အောက်တန်းကြတဲ့ဇကားတွေကိုပြောပြီးတော့ရုံမှာမပြနဲ့ပိတ်ခါကြလို့ရှင်ငါတို့တာသနာပိတ်ခါကြတယ်နော်အဲ့တော့မင်းတက်တိရှိလို့ရှင်မင်းဝုံထားတဲ့ဖျားသားတော့ဝိယုံထွက်လိုက်မင်းမကြိုက်လို့လို့ရှင်းလားစပြောပေါပန်းလေးစေပြောပြောပြောမင်းအဲ့တော့မင်းတို့အခြေကြီးပဲမင်းတို့ဝေဖန်လိုက်မင်းတို့အခြေကြီးပဲမင်းတို့တွဲလိုက်မယ်နော်မထမင်းဝှက်တာထမင်းဝှက်တာနော်ဒါမှမဟုတ်ဒီမင်းချက်စစ်တင်းကြီးတည်းရဤတဲ့ပြန်မုံတော်ဦးကချီးစွန်နံကတော့ရဲ့ငပောက်တယ်မင်းရမယ်ပြောအားရှိတယ်ကျွန်တော်ငစီရမင်းမလို့မင်းမရကြီးပါခင်ဗျာကျွန်တော်ငစီရမင်းမလို့မင်းမရအချောက်ကြီးပါခင်ဗျာကျွန်တော်ငစီရမင်းမလို့မင်းမရကျွန်တော်ကိုဝိုင်းရတဲ့သူများလာမဲ့ခင်ဗျာဒီ18/18နဲ့တမီလေးကိုကျွန်တော်ပြောပြလိုက်ပြောလိုက်ပါတယ်ခင်ဗျာဆိုပြီးပါလေငစီဆိုတဲ့ကောင်ဥတလင်ဖြစ်စင်မင်းပြောတဲ့နော်ဒါအခုသူပြောသွားတဲ့ဇကားတွေကြီးရှက်လိုက်တာနော်ရုပ်သူမရှက်မြင်သူရှက်ဟမ်ဘုရားဘာသာဘုန်းကြီးတပားရဲ့ပြောစကားတွေလာအခုသူပြောသွားတာကြီးစမ်းသူမရှက်ဘူးလားမသိဘူးသူ့ပေါ်ကိုသူကြည့်ပြီးတော့ဟမ်ငါပေါ့မင်းမရှက်ဘူးလားမင်းပြောတဲ့အဲ့ထမိန်မင်းဝက်ကမှာနော်ဒါဟာကက်မင်းတို့မင်းတန်ကားတပားလို့တတ်မှတ်တယ်တန်ကားတပားရဲ့နှုတ်ပါးစပ်ကထွက်ကားမဲ့စကားတွေကိုမင်းပြောနေတာလားလူတော်မှသာမန်လူမဟုတ်အောက်တန်းစားအယုတ်တမတယောက်ကထွက်ကားမဲ့စကားကိုမင်းပြောနေတာမင်းပြောတဲ့စကားလူတယောက်စကားလှောက်အောင်အရေးချင်းမမီဘူးရှင်းလားရှက်ဖို့ကောင်းတယ်ကွာတင်ငန်းရှုတ်လိုက်ပါအကောင်းမပြောပါမင်းကြိုက်တယ်လို့ပြောရတယ်မင်းထောက်ခံတဲ့စစ်ကောင်စီဘက်ကနေမင်းနေပြီးတော့ပြောတယ်မလားကြိုက်တယ်လို့ပြောလို့ရတယ်ဒါပေမဲ့ဘာသာရေးတော့ခုတော့မလုပ်ပါနဲ့မင်းချုပ်ထားတဲ့တင်ငန်းကိုထွက်လိုက်ပါနော်ထွက်လိုက်မဟာနာတွေကလည်းမင်းကိုမထိရဘူးနော်မြမပြည်မှာစစ်ဖို့ချုပ်တွေတာပေါင်းစားလှုပ်ချင်တာလှုပ်ခွင့်ရှိတယ်နော်မဟာနာတွေအနေနဲ့မထိရဘူးဒီလောက်တာသနာကိုပေါ်တင်ဖြစ်စည်းနေတာတာသနာစန့်ကျင်ဘက်အလုပ်တွေကိုပေါ်တင်လှုပ်ပြနေတဲ့အရေးချုံတစ်ကောင်လောက်ကိုတင်ငန်းချွတ်ပြဖို့တော့မစွမ်းဆောင်နိုင်ဘူးမြမပြည်ကတန်ကနိုင်ကအဖွဲ့တွေကရင်နာဖို့တော့ကောင်းတယ်တာဒနာအတွက်နော်တကယ်ရင်နာဖို့ကောင်းတယ်ကြည့်နော်လူတော်မှတာမန်လူမဟုတ်ဘူးအယုတ်တမယုတ်ညံ့နဲ့ပြောရမယ့်စကားတွေကိုတင်ငန်းထုံတယောက်ကပြောနေတာအင်းစိမထက်ထွက်ပြောနေတဲ့လူမှုဝင်ရပါဘလို့တာဒနာအတွက်ရင်နာဖို့ကောင်းချင်သားပြောမင်းပါဆက်လဲဦးမပြောအဲ့ဒီဒုတိယလေးတစ်စီမတည်ရတာငယ်တန်းကစီတိတော့ပြောတာဗောမတိတဲ့ငါဘယ်အရာပြောဘူးလဲငါပြောခဲ့တဲ့စကားမှားခဲ့တဲ့အရာရှိလာခဲ့နော်အေးငါက Facebook တုံးတဲ့အချိန်တုန်းကသတင်းတွေပါတခါတလေမှားတင်မိတာရှိတယ်ချက်ချင်းပြန်တောင်းမှန်တယ်ဘယ်နှစ်ဘယ်ရက်ကတင်ထားတဲ့ဘယ်သတင်းမှားတင်ပြီးပါတယ်ချက်ချင်းတောင်းမှန်တယ် TikTok တုံးတဲ့ကာလတစ်ချောင်းမှာမဟုတ်မမှန်သတင်းကိုငစီပြောဘူးလားလာခဲ့အဲမင်းတို့ဘက်ကဖွားနေတာရှိသေးတယ်ငါကမြဝတီအဲမြဝတီကိုတိမ့်လိုက်ပြီလားဘာမြဝတီကိုအကုန်တိမ့်ပြီးတဲ့အချိန်မင်းတို့ခွေးတွေအမှတ်တက်တရားအောင်မှာမှတ်တက်တရားအောင်မှာလာပြီးကျင်းထိုးနေတာလေငါပြောခဲ့တာမမှားဘူးတိလားငါပြောခဲ့တဲ့အရာတိုင်းမဟုတ်မမှန်တာကိုငါလုံးဝမပြောရှေ့လာခဲ့ဖော်ပြဒီလားငါပေါ့ဟင်တကယ်ကြီးတင်ထားတာလေးတွေ့လို့ကွာဒီမှာဟောလားငါတင်ထားတာလားဒီအောက်ရှာမတက်ဘူးလားအဲ့ဒါငါတင်ထားတာလားသူများကငါအတန်ငါဗီဒီယိုဖိုင်ကိုပြန်ယူတင်ထားတာမူရင်းငါတင်ထားတဲ့အကောင့်မှာဝင်ကြည့်တိလားအเจ้าညာတစ်ခုကိုပြောလို့မယ်ဆိုရင်တွေ့မူရင်းကိုကြည့်ရတယ်နော်လိုင်းပေါ်မှာတွေ့တဲ့ဟာတိုင်းကိုအားလိုက်ချောင်လို့မရဘူးလိုင်းပေါ်မှာမင်းတို့လိုပဲစောက်ယူနားပြီးနေရှိတယ်တိလားကပြောအဲ့ဗီဒီယိုဖိုင်မှာဘာတင်ထားပြောပြောအစီဟာလေမြောရစေကောင်းကြည့်ရပါလေရစေဘုဒ္ဓလင်ဖြစ်ဆိုးတွေရတဲ့ပန်းထွာကောင်းလောက်ရေးမကြည့်ဘူးလားဗျာတဲ့ဘုဒ္ဓလင်ဖြစ်ဆိုးတွေကပန်းထွာကောင်းလောက်ရေးမကြည့်ဘူးလားဗျာတဲ့ငစီငိုးနေရနော်အဲ့ဘုဒ္ဓလင်ဖြစ်စဉ်ကစီပါရွာဟုတ်လားဒီမင်းတို့ပြောတဲ့ပြည်သူပဲထားပါတော့ပြည်သူ6ဦးပဲထားပါတော့ပြည်သူ6ဦးဟုတ်လားညင်းရဲ့ဆက်ဆက်စစ်တပ်ကလူမဆန်စွာလှုပ်လိုက်ပါဆိုမင်းတို့ဝါရပြန်နေရလေဘုဒ္ဓလင်ဖြစ်စရာဘယ်နေရာဖြစ်တာလဲအမစီဘူးတလင်လာဘူးတလင်ကို17ရက်နေ့ကစပြီးတော့မင်းဖေစစ်ခွေးတွေစစ်ကြောင်းစထိုးတဲ့ဘူးတလင်မြို့ပေါ့နော်17ရက်နေ့မှာဘူးတလင်မြို့မှာဝင်တောင်းညမ်းနေ12ရက်နေ့မှာမြောက်ကြီးရွာဘက်ကိုစစ်ကြောင်းထိုးတဲ့အဲ့ရနေစစ်ကြောင်းထိုးလိုက်တာ18 19ရက်နေ့မှာစီပေါ်ရွာကိုဝင်တက်တာမြောက်ကြီးရွာမှာလည်းတက်ထားတဲ့လက်ရှိမင်းတို့တက်ထားတဲ့တီတူပေါင်း23ယောက်ရှိပြီအဲ့ဒီစစ်ကြောင်းမှာနော်နာမခါကနေစစ်ကြောင်းထိုးတာဟုတ်လားမဟုတ်ဘူးလားပြောမင်းပြောဘူးတလင်ဖြစ်စရာဘယ်နေရာဖြစ်တာလဲမင်းတို့ပဲအဲ့ဒီမှာမပြောဘူးပြောတက်မလို့ဓာတ်ရီအကုန်လုံးဖမ်းလို့တက်မလို့ဓာတ်ရီပြုစုတွေဖမ်းပြီးရဲဆက်ဆက်ဒရင်းနဲ့ဆွေးဆွေးနေတော့အဲ့ဒီရွာမှာပဲဆွေးတော့အဲ့ဒီမှာတက်မလို့ဓာတ်ရီကတော့ကွာမင်းတို့ကြမ်းဖက်ရှိရဆိုပြီးလေနဲ့ချတော့ကွာလေနဲ့ပြစ်တော့ကွာကဲအပြောပါအောင်မယ်အကြမ်းဖက်ရှိရဆိုပြီးလေနဲ့ပြစ်တော့ကွာဆိုတော့ဟာအဲ့ဒီမင်းတို့လေနဲ့ပြစ်တဲ့ရွာမှာပ
PDF ထံကုန်ရှိဘယ်နှယောက်ရှိမလဲဟမ် agent 200ပဲရှိရထားမင်းတို့လေနေပြတဲ့ရွာဟာ agent 200တအိမ်မှာလူ2ယောက်ပဲနေလူ400ရှိတယ်အဲ့ဒီရွာမှာမင်းတို့ကိုစစ်တပ်ကိုနော်အဲ့လိုလုတ်တဲ့ PDF ဒီလူ400မှာထံကုန်ရှိ20ပဲ20မရှိနဲ့40ရှိပေးလိုက်အောင်ကွာပို့ပေးလိုက်မယ်လက်နဲ့မရှိဘူးပြည်သူမှာနော်အဲ့တော့40ရှိပေးလိုက်အောင်လူ400မှာ40က PDF ကြံတဲ့360ကပြည်သူတွေလေအဲ့တော့တာမန်ပြည်သူတွေရှိတာကိုမင်းတို့တည့်ရဲ့တားနဲ့ရရဆက်ဆက်ဘုံချင်းပြည့်တဲ့လှုပ်ရက်ကလှုပ်တင်နဲ့လှုပ်ထိုက်တဲ့လှုပ်ရက်လားအကျမ်းဖတ်ဓမ္မတွေရဲ့အတင်းအဓမ္မတက်ပြတ်ဖန်းစည်းတဲ့လှုပ်ရက်လားမင်းတို့အခုမင်းတို့ပြောတာနော်နောက်ပြီးတော့အခုကြီးပါရောကိစ္စငါ့ကိုလာမပြောနဲ့မင်းမယားစနိုက်ပါစုကိုတွားမေးအောင်နော်စစ်စင်းနေတဲ့သတင်းတင်ထားတယ်အခုတော့ပြန်ဖြုတ်လိုက်ရင်လားမသိဘူးတွားမေးအောင်ကော့လင်မြန်းချင်းချင်းအရင်ပြန်ညှိအောင်တိလားငါ့ကိုမပြောနဲ့အောင်နော်တိလားမင်းတို့အချင်းချင်းမင်းတို့အရင်ညှိအောင်ညှိလိုက်အောင်နော်တကောင်းတော့တို့တကောင်းတော့ပြောင်းမနေနဲ့အမမပေါက်အမလေခါနေတော့မင်းတို့လည်းပြတော့ပေါက်တင်ထားတယ်တည်တယ်ပေါက်တင်ထားတာပေါက်14ရက်နေ့မှာတမတော်ကိုတည်င်းပေးပါလေတမတော်ကိုတည်င်းပေးတဲ့ဒလန်နေပါဆိုပြီးမှတူတူပဲတည်င်းပေးရတည်င်းပေးတာပါဆိုပြီးမှမင်းတို့အနီထောက်ခံတဲ့သူလေကွာတည်တဲ့သူအနီဝိုင်းရတဲ့သူမင်းတို့အကျမ်းဖက်ပြိုထောက်ခံတဲ့သူလေကွာမင်းတို့ဟုတ်ဒီကာလတိမင်းတို့ဘဝမှာအနီးရဲ့အစိမ့်ရရှိသေးတယ်ဟုတ်လားအခုတော်လန်းနေတာအနီးတွေမဟုတ်ဘူးမင်းဖေငါကိုယ်တိုင်အနီးမဟုတ်ဘူးတိလားဘာမှနိုင်ငံရေးလည်းမပါဘူးတာမန်တီတူတယောက်မင်းတို့စစ်ခွေးမျိုးတွေပြည်သူပေါ်ရက်ဆက်ရောက်လာတော့မခံနိုင်လို့ကိုယ်လုံးကိုဆွတ်လုပြီးတော့နိုင်ငံတော်နိုင်ငံအရေးတွေပါဝင်လာတာဘယ်အပါတီမှမဝင်ထားဘူးချင်းလားငါတို့လူမျိုးတွေမဲကြည့်တပုံကြီးရှိတဲ့ဟဲ့ဒီတော်လန်းကြီးမှာလုံနေတဲ့လူတွေနားမျက်စိတွေဖွင့်ချီးတွေဆော့နေတယ်တိလားငါပေါ့အခုဒီမင်းတို့ဘွားမှာအနီစိမ့်လို့တော့စောက်ပေါ်တယ်မင်းတို့တွေမင်းတို့ကစောက်ပေါ်မဟုတ်ဘူးနော်နှစ်ထပ်ကွန်းသုံးထပ်ကွန်းစောက်ပေါ်တယ်တိလားသူပဲရဲဆက်ဆက်တတ်လိုက်တယ်ရဲဆက်ဆက်လှုပ်လိုက်ခါလေး14ရက်နေမှာနော်တလမ်းမှာတရေပေးပါဆိုပြီးမှခိုင်လုံမှုမရှိရဲနဲ့ကိုချင်းချင်းတတ်ပြပြီးမှနောက်လူတွေတလို့အေးအဲ့ဒါဆိုရင်တက်တေပြလေတော်လိုင်းပဲအချမ်းကတက်တေကမင်းတို့စစ်ခွေးဖမ်းမိထားတယ်စစ်ခွေးကိုတိုင်ဝင်ခံထွက်ဆိုထားတဲ့တက်တေတခုရှိတယ်ပြီးလို့ရှိရင်မင်းတို့အဲ့ဒီရွာကိုဘယ်အချိန်စစ်ကြောင်းထိုးဝင်တယ်နော်ပက်လက်ရွာတွေကပြောထားတဲ့တက်တွေရှိတယ်။ဘယ်အချိန်မှာအဲ့ရွာထွက်တယ်။အဲ့ရွာထွက်ပြီးတွားကြည့်တဲ့အချိန်မှာဘလို့ပုံစံတွေ့တယ်။တခါတည်းမှတ်တမ်းတွေရှိတယ်။တဖက်ကပြောတာဒီအဲ့လိုတက်တွေတက်ကရတိတိကျကျနဲ့ပြောတာ။မင်းတို့ဘက်ကလို့ဖားတယ်မှဖင်လို့ဝင်းကြီးထွက်ချီပေါက်ပန်း၄၀ပြောထားတာတောင်မှမရှိဘူး။အဲ့လိုမျိုးထိုင်ပြီးတော့နော်ငါတို့ဘက်ကမဟုတ်မင်းတို့အချင်းတက်ဖြတ်တာဆွဆွဲတာမရဘူး။အဲ့ဒါစကားဘောင်ဝင်ဘူး။အဲ့ဒါဗျမ်းမတာစကားတွေ။ရှင်းလား။ဘောင်ဝင်ချင်းငါတို့ဘက်ကပြောသလိုတက်တင်နေတကွပြ။သိလား။တိတိကျကျတက်တင်ရတကွပြလိုင်းပေါ်မှာနေပါစက်လျှောက်တန်ရနေတာဘောင်ဝင်ဘူး။မပေါ့တိလားစစ်ကြောင်းလာလို့ရှိရင်စစ်တပ်လာလို့ရှိရင်အဲ့ဒါမင်းတို့အနေနဲ့ဆိုမာလာဘကွာမာလာဘာညာဘောဆရာနာရှင်ဘောစိတ်ပြောတရေမပြေးအောင်ဆိုပြီးဆန်ပြအနေနဲ့ဆိုမှမင်းတို့ပဲအဲ့မှာအင်းရှိရဆန်ကားတွေချိတ်ချိတ်ပြီးမှမင်းတို့ပဲတူတူလေးကမပေါ့ရှာရိုးမရှိတဲ့အဖားတဲ့ဖင်လို့ပါဇက်ကလိုက်မတင်ရနဲ့ငါမင်းကိုမေးမယ်စိတ်ခေါ်မယ်မင်းကငါစိတ်ခေါ်တယ်နော်မင်းအကောက်မှာပဲမင်းတင်လက်ရှိတမတော်ကိုပြည်သူတွေထောက်ခံလားမခံဘူးလား public နဲ့ဖွင့်တင်မင်းလာမန့်နဲ့မန့်နေတခုမှမဖြစ်နဲ့နော်အကောင်လာမန့်ငန်းစင်မင်းစိတ်ခေါ်ရဲလားမင်းအဲ့မင်းအကောက်ကပဲမင်းတင်ငါတို့အကောက်ကတင်နေဆိုရင်အာမင်းလူမို့လို့မင်းတို့အနီတွေမို့လို့အဝါတွေမို့လို့အပြာတွေမို့လို့မင်းတို့ဖာကြအောင်မယ်မင်းတို့စစ်တပ်ထောက်ခံတဲ့အကောက်ကပဲမင်းတင်ကြည့်ပေးဘော့ပေါ်တင်မလား TikTok ပေါ်တင်မလားတိုက်တဲ့ဘက်ကိုတင်ပြီးတော့ပြည်သူ challenge ခေါ်ခိုင်းလိုက်နော်လုံရဲလားလုံရဲရင်လုံလိုက်ရှင်းလားအပေါ်လေးမပြောနဲ့ငါတို့အဲ့လိုလက်တွေ့ကြကြပဲကြိုက်တာနော် logic ကြကြပဲနိုင်ငံအရေးကိုအမြင်ရှိတယ်ပါဇက်ကလိုက်ပြီးတော့တယန်းနေတဲ့မြမလေးလို့မြမတန်းလို့ဟုတ်လားနော်ဒီကျေးမုံလို့မြဝတီလို့မင်းတို့လို့ဘောမတွေပါဇက်ကထွက်တဲ့ဟာကိုငါတို့လက်မခံဘူးဆိုတာအဲ့ဒါပြောတာမင်းတို့ကရှာရိုးမရှိတဲ့ပေါက်ပန်းလေးတွေလျှောက်ပြောတာငါတို့က logic ကြကြပဲလက်ခံတယ်ရှင်းလားအဲ့တော့မင်းတို့စစ်တပ်ကိုတည်င်းပေးမဲ့ပြည်သူရှိလို့ရှင်စစ်တပ်စစ်ကြောင်းထိုးရင်တည်င်းပေးမဲ့ပြည်သူထက်စစ်တပ်ကိုမုန်းတဲ့ပြည်သူဘယ်အများလဲလို့မင်းအဲ့ဒီပို့လေးတွေတစ်ချက်တင်ပေးရင်တင်ရဲရင်ပေါ့ကွာတင်ရဲရင်ပေါ့တင်ရဲရင်ပေါ့ရရှိတယ်ငါပေါ့ရနော်မင်းကတော့စရွေးဆိုပြီးတီးရတယ်ကွာဒီကတော့လေဟမ်တော့ဒီကတော့ဒီကတော့ဒီကတော့ခါနေကမောက်ကကန်ရတယ်ဟမ်ဒီကတော့လေဟမ်ရေပေါ့ဆိုမှလေဟမ်ဒီငါပေါ့မင်းတနေ့တွေ့ဦးမှာပေါ့ငါပေါ့ရဲတီးလားဟမ်ကြောက်ကြောက်ခိုင်းတာလေကွာဓာတ်ပုံရရင်ပါဟုတ်လားနောက်ကြမှာမင်းတို့ကဟုတ်လားဟာငါတို့ထောက်ခံတဲ့လူကြီးငါတို့ဝိုင်းတဲ့လူကြီးကြဲပဲအလိုကြက်ဖက်ကိုအပိနေတူပါလားဆိုမာမပူနဲ့မပူနဲ့ဟောစောက်ပူကြီးပြောမနေနဲ့အကျန်းဖက်ကိုအပိနေတယ်ဆိုလို့ရှိရင်ပြည်သူပေါ်ကိုအကျန်းဖက်တဲ့ကောင်တွေကြာရှုံးပါစေလို့နေ့တိုင်းမင်းဗီဒီယိုရိုက်တင်ပေးရတာ
တင်ပေးရဲလားငါပေါ့တင်ပေးရဲတယ်ဆိုရင်နေ့တိုင်းရိုက်တင်လိုက်ကွာမင်းကငါနေ့တိုင်းစွန့်ကပ်ပေးမယ်အဲ့လောက်ပဲတင်တိလားမင်း morning အတွက် breakfast အတွက်လားโอเคငါတို့ထိုင်ရောက်ပြီမင်းကိုစွန့်ပို့ပေးမယ်လောစံမင်းတို့ပုံးချောင်ဖြစ်နေတယ်မလားတိတယ်မင်းတို့ပုံးချောင်ဖို့ဖြစ်နေလို့မင်းတို့ပြူတွေပုံးချောင်ဖို့ဖြစ်လို့မင်းငိုနေတာတွေ့တယ်မပူနဲ့ကိုစီထည့်ပေးမယ်ဘာလို့လဲစံလို့လားစီလို့လားမမလို့လားဟာအလိုက်ပဲကွာငါတို့ရှိမှာမင်းပြီးမှ900နဲ့ပြမယ်နော်ငါပေါ့ဟာစိတ်မကောင်းဘူးကွာစံလို့လားစီလို့လားမမလို့လားဟာအလိုက်ပဲကွာငါတို့ရှိမှာမင်းပြီးမှ900နဲ့ပြမယ်နော်ငါပေါ့ဟာစိတ်မကောင်းဘူးကွာပြောမင်းကပုံးချောင်ဖို့စစ်တပ်ကိုလွှဲချလိုက်မယ်စစ်တပ်ကဒီလိုလူတို့ကိုလူမဆန်စွာတတ်ပါလေလူမဆန်စွာလုပ်ပါလေဆိုပြီးမှမင်းတို့ကဝါဒပြန်တာလေကွာဝါဒဖြန့်လေဆိုတာကမင်းတို့မြမအတန်တို့မြဝတီတို့လူမျိုးဘာတက်တယ်မှမပြနိုင်ပဲနဲ့ဗဇက်ကထိုက်ပြောတာဝါဒဖြန့်တယ်လို့ခေါ်ပါတယ်တော်လိုင်းရဲ့ဘက်အချမ်းကပြောတဲ့အရာတွေဒီဖမ်းပြီးတဲ့စစ်ကောင်စီတွေကထွက်ဆိုချက်တွေကိုပြပါတယ်မျက်မြင်တက်တွေရဲ့ထွက်ဆိုချက်ကိုပြပါတယ်ဗီဒီယိုတက်တွေရဲ့ထွက်ဆိုချက်ကိုပြပါတယ်နော်အဲ့လိုမျိုးတက်တွေဘောင်းမြောက်များစွာကိုစုဆောင်ပြီးမှဒီကောင်တွေဒီဒီလိုလုပ်နေတဲ့ဆိုတဲ့အရာကိုထုတ်ပြန်ကြေညာတာပါနော်တော်လိုင်းဘက်အချမ်းကထုတ်ပြန်တဲ့တည်င်းတွေဒီစွတ်စွဲချက်တွေဒီဗဇက်ကနေစွတ်စွဲတဲ့အရာတစ်ခုမှမရှိဘူးငါပေါ့ရှင်းပြီပြရှင်းလားစစ်တပ်ကစစ်ကြောင်းထူတာက16ရက်နေ့ကစစ်ကြောင်းထူတာလေ။ဘာဖြစ်လို့12ရက်နေ့ကျိုး။ဖာကြပြန်ပြီ။ဖာကြပြန်ပြီ။ပောက်ကိုယ်တော်ဆိုတဲ့ကတော့ရဲ။မင်းဖာကြမယ်ဆိုတာတိလို့ငါတတိချာချာမှတ်ထားပါရဲ။စစ်ကြောင်းထူတာဘုတ်ကလင်ကိုမြို့ပေါ်17ရက်နေ့ကပါ။နော်။17ရက်နေ့ကစစ်ကြောင်းထူပြီးတော့12ရက်နေ့မှာမြောက်ကြီးရွာကိုဆက်ဝင်ပြီးတော့မီးရှို့ပါရဲ။ဟုတ်တယ်မလား။ငပောက်မလျောက်ဘူးအလောက်နဲ့တိလား။နော်။တိရတာတော့သက်ခွန်နေရနေစကြောင်းလို့လဲသက်ခွန်နေရနေမှာသေးလဲဆိုရင်တော့မှငါရုပ်တည်ရှိလို့လက်ခံပေးလို့ရရည်လေကွာဘင်းတို့ကလူကအဲ့လိုကျိုးသေးလို့ရလားကျိုးပြီးမှဆွဆွဲလို့ရရလား17ရက်နေ့ကနေစကြောင်းထိုးပါတယ်12ရက်နေ့မှာမြောက်ကြီးရွာကိုမင်းတို့ဝင်ပြီးရှို့ပါတယ်18 19မှာစီပါရွာကိုမင်းတို့ဝင်တက်ပါတယ်ဘာပြောမလဲငါမြောက်ရဲ့ဟမ်ဟမ်တို့တကယ်လို့ပြည်သူလူထုကိုလှည့်သွားမယ်ပြည်သူလူထုကိုလိမ်မယ်ပြည်သူလူထုကိုညာမယ်ဆိုရင်တော့မှတေးသေးသောနဲ့တေးကွာပြောရလားတောင်မှမလုံနဲ့ပြည်သူလူတို့လိမ်မယ်ပြည်သူလူတို့လှည့်စားမယ်ပြည်သူလူတို့ညာမယ်ဆိုတဲ့အဖွဲ့အစည်းလူပုဂ္ဂိုလ်တွေတေးချင်းသောနဲ့တေးစမ်းပါလို့မင်းပြောရလားငါပြောရတယ်ရှင်းလားအဲ့လိုဒဲပြောရတယ်တိလားအရေးချုံကတော့ပြည်သူလူတို့ဒီချီဝထားလိုက်ပြီဒီဆိုရင်တော့မင်းတို့အကွက်ကြကြပလန်ကြကြနဲ့စီစဲပြီးမှလောရတယ်ငစီရဲ့အေးအေးဒီလိုလောက်တာမင်းအမေလင်းတော်နေတဲ့စစ်ခွေးတွေလည်းလောက်တာငပောက်ရဲ့အဲ့ဒီလားကကြည်လို့ရထိုင်နိုင်ငံမင်းလည်းမကြတော့ဖက်ခံတော့မှာအင်းလည်းကြားတော့ငစီကြလားကိုတို့ခဏရောင်းနေဟိုဟာတို့ဒကာမနာမည်တော့မကြည့်ဘူးကွာအာကစင်လီခွေးမျောတာကြားဘူးလေမလားမင်းတို့စစ်တပ်ထောက်ခံတဲ့တအုပ်ကလေစင်လီကိုခွေးမျောတော့ကိုစီကိုဖမ်းခိုင်းခြင်းနဲ့ကိုစီကအတီလေးစီအေးအေးဆေးဆေးပဲနော်ငပောက်ဟာဒီရေပတ်ထဲမှာလေအမှန်တရားအတွက်လှုပ်ထားတာမင်းတို့ဖမ်းလို့မကလို့တပ်လိုက်တိလားမင်းတို့ဘယ်တော့မှငါ့ကိုမနိုင်စေအောင်ရှင်းလားငါအမှန်တရားငါလှုပ်ထားတဲ့လှုပ်ရငါ့ကိုငါယုံကြည်တယ်မင်းတို့ဖမ်းမလားဖမ်းလိုက်တက်မလားတက်လိုက်ဒါပေမဲ့မင်းတို့ငါ့ကိုဘယ်တော့မှမနိုင်စေအောင်ရှင်းလားအဲ့ဒီမူကငါ့ရဲ့မူပဲရှင်းလားနော်အာကမိမဖားတယ်ဖဏက်ရောင်းနဲ့ဖားတယ်မပြောဘူးတမီလူကတော့ဒီချင်းဒီမဲ့ငါကတော့အဲ့ဒီကမ္ဘာကိုတဘောကြရဲကွာနော်မင်းလည်းဟိုကတဘောကြမှာပေါ့ငါပေါ့ကွာမင်းကမင်းကနှုတ်အကြီးကြီးပါယူမင်းတဘောကြတာငါသိတယ်ငါပေါ့ဟဲ့ကောင်မင်းနော်စောက်နာဘူးကထားသေးတယ်ကွာဒီလောက်တော့ဘုမတပုတ်တရားဒုတ်တဲ့မွေတို့ဖြစ်မယ်နော်တိလားတိလားအဲနေအဲ့ဒီဖဏက်ဆုပ်တယ်မဟုတ်တော့သွားမလုပ်နဲ့ငါပေါ့ကြီးနော်သူမှာရှေ့ရှေ့စီနီယာတွေအများကြီးရှိတယ်။ငါ ground နဲ့ပို့မှာပဲရတာမသိလား။တမုတ်တရားကိုဒုံးနဲ့မှွေသလိုဖြစ်မယ်။ငါပေါ့ရဲ့။မင်းကတနာလို့ပြောတာနော်။ဟိုမိမတမေသားခိုးစားနေတယ်ဆိုတာဘာဆိုလဲကိုရီးယားကောင်လေ။အော်ဟာ။အဲ့ကောင်ကမင်းကစားသိခံပြုံးမယ်။ငွေဘူးကိုတခင်ကြီးကိုတွားလောက်ပြန်ပြီ။သိလား။ငါပေါ့မင်းတွားဆန်းပြန်ပြီ။သိလား။ဟမ်တခင်ငွေဘူးကိုတွားမဆန်းနဲ့။မင်းဟိုကစားနဲ့တိတ်လိုက်မယ်။ကြွန်ကြွားလိုက်မယ်နော်။သိလား။အဲတခင်တစ်ပေါက်ရှမ်းရှမ်းတောက်တယ်နော်။ငါဘူးအဲပနေငါပေါ့ဆုံးမပေးထားလေ။ကောင်းကောင်းဆဲဆူထားလေ။လူတော်မမင်းတော်မလူချောက်အောင်မလူခေါ်ရသူ့ရဲ့အောက်မှာဆိုပြီးပြောထားတာလေငစီအဲ့ဒီကမှာနော်အဲ့မို့မင်းကမေးမယ်ကွာအဲ့လိုပါဇက်ကနေသူ့ချောက်အောက်မှာလို့ပြောထားရရောတာဟုတ်လားရရအခုလောဆယ်တနိုင်ငံထိုင်းတနိုင်ငံလုံးပုံတကပါလုံးဘလို့ဝိုင်းပြောနေတယ်ဘလို့ဝိုင်းဆဲနေတယ်အချက်တရားဆိုတာဟိရီအော်တာပတ်တရားဆိုတာလေအေးမင်းလည်းတည်တယ်ဖင်းပြောင်ပြောင်ရွှတ်သွားမှဟိရီအော်တာပတ်တရားမဟုတ်ဘူးရှက်တတ်တဲ့လူဆိုရင်လဲသေးလို့ရတယ်နော်လူတန်ဖို့ဆိုတာအဲ့ဒါသိလားသူ့ချောက်အောက်မှာငါ့ကိုထားတယ်လို့ပြောတိုင်းငါ့ချောက်အောက်မှာရောက်စီအကြောင်းမရှိဘူးအဲ့လိုပါဇက်ကပြောတိုင်းရောက်တယ်ဆိုစဉ်းစားလေကွာပညာမဲ့တဲ့ဇကားတွေပြောတာမရှက်ဘူးလားဟုတ်လားခွေးနဲ့ဖက်ရိုက်တိုက်တော့တူဒီကိုက်တူလဲခွေးခွေးလဲခွေးတဲ့ဖနှက်တယ်မကူကငါကဖက်ဖြစ်တာမဟုတ်ဘူးအထင်မကြီးနဲ့မင်းတို့ဘက်ကအချမ်းကဖနှက်တယ်မကူငါဖက်ဖြစ်တာမဟုတ်ဘူးဒီကောင်မကဒလန်ပါတို့ပြည်သူတွေကိုတိအောင်ပဲငါချပြတာသူနဲ့ငါဖက်မဖြစ်ဘူးဖက်မဖြစ်လို့ဒီနေ့အချိန်ထိဘာမှဖက်မပြောနဲ့သူသူ့ကိုလှုပ်ပေးထားလိုက်တာတိလားဖက်ဖြစ်တဲ့လူဆိုသူနဲ့ငါသွားတွေ့ပြီသူနဲ့ငါဖြစ်ပြီဗောတနိုင်ငံနဲ့ဟာယူအချိန်မျိုးသွားတွေ့လို့ရတယ်လေသူကလည်းငါ့ကိုတွေ့ချင်နေတာလေခွေးထဲကိုဝင်အောင်လို့ဟာဟာစောင့်ချင်မဟုတ်ဘူးတိလားနော်ဖနှက်တယ်မလို့နောက်နေနဲ့တောက်တင်ထားတဲ့ဟာတွေကိုငါတိပြီးသား
เนาะอะแล้วมีโนโกกวนนี่แหละพะนัดเต็มหม่องงาสลบไปท่าอะแล้วตัวตู่ฉลอกออกมาเว้ยเปียวๆจ้ายตะหลูเปียวตีล่ะถ้าเป็นขณะนี้ไปสักตีล่ะโลกปาละนัดมีเนี่ยดิดีใจโลกอยู่สลบไปท่าหม่องชินน่ะบ่รู้ไผ่ยาลิงซีแห่ฮะงาเหรอไอ้ตะกามาเว้ยก็วายแห่นะวะไอ้ตะกามาตะกาแม่นนี่จ้ะไอ้ห่อเด้ตันยาตันยาเว้ยสุเด้คุยแล้วดิชี้บ่งปี้หัดตาตูแลตูใจหลุเปียวมาเว้ยไอ้นี่มาหลุเปียวก็ให้คุยดิคุยยืนๆชาๆอีซ่าเลยสรไอ้คุยบาเปียวเปียวมาเลยนอกถ้าคุยตะกองลาลงชิงหลุบักก็ปามาละคุยบักก็ปามาคุยคุยชิงแม้ปามาเว้ยลิตรุอเมียนมาจี้บ่งมาตันโมชี้ได้อย่าผิดนี่ล่ะเอ้อกูแลไอ้หลุเว้ยมีนเนี่ยพนักส่งเต็มมาโหทอกขันวินยันน่ะมะทุซันมุหรอล่ะตันยาตันยาสุเด้ลิเอ้ออเมริชิอ่ะอเมริสุสุสกาจ้ากูเด้มะล่ะเอ้ยไอ้ล่ะเว้ยงะปอกติล่ะเนาะตามาไทยနိုင်ငံมานี่แหละกว่าตู่อ่ะเนี่ยตู่ตู่อีชินเนี่ยตู่อ่ะกูเบ้เลิกซ่าล่ะดิกว่าบาเลยไอ้ตะกามามินโหมะทอกปั้นหรอล่ะအဲ့ဒါကမှမင်းတို့ထောက်ဖို့လုံးမပေးလို့လားငါစီမင်းကမင်းမလို့မင်းမရကြီးငါမင်းမလို့မင်းမရလုတ်တဲ့နေရစနေရတော့ပြထောက်ပန်းတာလားငါစီလိုင်းပေါ်မှာအလူခံပါတယ်ထဲ့ပါလို့ပြောတာမြင်ဘူးလားမက်ဆန်ဂျာမှာထုတ်ပြလိုက်ဘန်နာမတ်လာတောင်းနေတဲ့တူမင်းတို့လိုမျိုးဆိုရင်ဘလောက်တော့ခံလဲမသိဘူးနော်ဟမ်ငါစီရဲ့ဘန်နာဖတ်မှာမက်ဆန်ဂျာမှာလေဒီနေ့လောက်ထုတ်ပြအလူငွေထည့်ကျင်လို့ကိုစီဘန်နာမတ်ပေးပါကိုစီရဲ့လူကျင်လို့ပါနော်ပဇန်းနဲ့မပြောဘူးနော်ပြဆိုရင်ပြမင်းတောင်းဆိုရင်ပြပေးမယ်သိလားဒါပေမဲ့တို့ရဲ့လုံကြုံရင်းမို့လို့ကွယ်တဲ့နဲ့အရောကွယ်ပေးမယ်ဒါပေမဲ့ဘန်တောင်းထားတဲ့ messenger ကိုအခုချက်ချင်းဝင်ပြလိုက်နော်မာနော်ပြပေးမယ်ပြပေးမယ်ဒါမှဒီအထဲမှာလည်းဝင်ကြည့်လိုက်အောင်နော်ဒီအထဲမှာလည်းဝင်ကြည့်လိုက်အောင်နော်ဝင်ကြည့်လိုက်အောင်တိလာဟေးနော်ဒါမှအရင်ဘန်အောက်ထဲပဲမလားဒါမှကြည့်လိုက်မြင်တယ်နော်မြင်လားဟေးစာလုံးမပြန်ထားဘူးရှင်းလားဖနှဆုပ်တယ်မှလူလို့မလူလို့ပြဿနာရှာလာလားအလူအတွက်ပြဿနာရှာလာတကယ်တလန်လို့ပြဿနာထားဖြစ်တာလားဆိုတာမြင်အောင်ပြတာငါတို့ဘက်ကစကားပြောရင်အဲ့လိုတက်တိတက်ကရအထောက်ထားနဲ့ပြတာရှာမအယိုးမရှိတိုင်းမင်းပါဇက်လိုမျိုးမတန်ရမ်းပြဘူးနော်တောက်ကြီးငနောင်းကစီမင်းကတကယ်အချောက်မှာအဆောက်ချောက်ပြည့်တယ်မင်းကအချောက်ကသူချောက်လားမချောက်လားတည်ချင်ဟိုဘက်လဲပြီးဒီဘက်တိုးလာခဲ့လိုက်နားရဲလားမစီချောက်လားမချောက်လားတည်ချင်ဟိုဘက်လဲပြီးဒီဘက်တိုးလာခဲ့လိုက်တွန်မကြရင်ကြိုက်တယ်လို့ပြောတိလာနာမည်ကိုရအရှိကြီးกว่าเนาะအရက်တော်မှာခုနှစ်ပြည့်ရှိတယ်အဲ့ဒါဆိုတဘောပေါ့ငါပြအဲငါပေါက်ရတိလာမင်းကအများကြီးပြောလို့ရှိရင်မကောင်းဘူးမအချိန်ကြာတယ်ဗီဒီယိုเนาะစက်ပြောက်ကူဆောက်တော့ခွန်လိုက်ခါညဥပါတော့ပြီးတော့နဘုံလေးတို့အမေကြီးကနှစ်ခုတောင်ပါမယ်ကိမိတယ်เนาะနှစ်ခုလေးဒီတော့မဖြစ်စင်းနေပါကွာเนาะမင်းလိုမင်းမြတ်ငစီเนาะတဲ့နေဗျာလူတီတာတော်မှ14ရက်နေရာနေတဲ့14ရက်နေရာနေပြီတက်မတော်စီကြောင်းမှာ16ရက်နေရာနေမှာထိုးတယ်အဲ့လားဟုတ်ဗျာခပြဆယ်လာပဲ၁၆နှစ်ဆယ်လာပဲ၁၄ရက်ဒီ၁၃ရက်ကြီးတော့ကြားတယ်ဗျာအဲ့လားကိုတက်မတော်ကနေတက်ပါတယ်တက်မတော်ကနေလုတ်ပါတယ်ဆိုပြီးမှထိုင်းနိုင်ငံကငစီဆိုတဲ့မိမေလိုမိမေရအချောက်ကြီးเนาะအချောက်ကြီးကစကားနော်ဝါရလေးပြန်နိုင်ငံလုံးဝါရလေးပြန်ဒီမှာအချောက်ဝိုင်းပြောနေတာစကားစကားတွေတက်လာတယ်လူပစံစားပြူလူလူတက်ပါတယ်ပြူလူလူတက်ပါတယ်တနိုင်ငံလုံးအချောက်ကြီးပဲလားဟာငါတယောက်ထဲတော့မဟုတ်ဘူးလားအဖေဖေဖေကဲကြားတယ်နော်အခုလက်ရှိနော်ပစီနေရွာမှာလူတက်သွားတဲ့ဟာအားလုံးကပြောနေလူမှန်တယ်များအချောက်ကြီးတဲ့အဲ့တော့တည်င်းမီဒီယာထဲမှာပြောတဲ့လူဦးရေကိုတွက်ကြည့်လိုက်ပါအဲ့ဆိုမြန်မာနိုင်ငံတနိုင်ငံလုံးခြောက်နေကြတာပေါ့နော်အစကတော့သူပြောတယ်ကျွန်တော်တယောက်တည်းပြောတာအောင်မေလို့နော်သူခြောက်တွေဝိုင်းပြောနေတာတဲ့အဲ့ဒီနေနော်နေနဲ့ခြေတော့လည်းပြီးလူလူကိုခြေတာမဟုတ်ဘူးလေနဲ့ခြာလည်းပြီးလူလူကိုခြာတာမဟုတ်ဘူးအကြမ်းဖက်ရှိရတဲ့အကြမ်းဖက်ကိုပဲအကြမ်းဖက်တည်းနေရဲ့နေရာကိုခြာတာပဲနော်အေးချမ်းချမ်းနေခြင်းနဲ့ပြီးလူငြင်းငြင်းချမ်းချမ်းနေအကြမ်းဖက်တည်းနေခြင်းနဲ့နေရာကိုခြာတာဆိုတော့မင်းတို့လက်ရှိပြစ်တဲ့ထဲမှာ9နှစ်တာ10နှစ်တာ1နှစ်တာ2နှစ်တာကလေးတွေအကျန်းဖက်ပဲလားစစ်ဘေးကြောင့်စခန်းမှာတေခဲ့ရပါတယ်အသက်မပြည့်တဲ့ကလေးတွေကလည်းအကျန်းဖက်ပဲလားဟုတ်လားဖာမကြမ်းနဲ့လေကွာကိုယ့်ပါဇက်ကိုကိုယ်တံပိုးရှိတဲ့ပါဇက်ကလေးလို့တတ်မှတ်တယ်ဆိုရင်ဟဲ့ဒီပါဇက်ကနေယုတ်တိနတ်မပြောရဘူးမဟုတ်မမှန်လောက်တန်လီစဲစကားမပြောရဘူးအဲ့ဒါတွေကိုလွယ်လွယ်တကူလေးပြောပြီးဆိုရင်အဲ့ဒီပါဇက်ကဖာတယ်ဖင်လောက်လောက်တံပိုးမရှိတဲ့အောက်တန်းစားပဲဖြစ်လိမ့်အဲ့ဒါမင်းကမေးဆုံးဖြတ်ရှင်းလားငါတို့ကကိုယ့်ပါဇက်ကိုတံပိုးထားတယ်နော်ကိုယ့်ပါဇက်ကိုချစ်စရာကောင်းတဲ့ကစ်ဆွဲခြင်းနဲ့ပါဇက်လေးဖြစ်အောင်တဘောထားတယ်တိလားမင်းတို့အောက်တန်းစားပါဇက်ပြအောင်ကိုကိုမလုပ်ဘူးနော်ရှင်းလားတင်တဲ့ပြည်သူစိတ်ချမ်းသာကိုကြီးကျမ်းမာခြင်းများစွာနဲ့နေခြင်းနဲ့ပြည်သူကလူတို့အိမ်နဲ့ကိုယ်နဲ့ပြပြီးမှာတတ်မတော်ရှိတဲ့နေရာစစ်တပ်တည်ရှိတဲ့နေရာအဲ့လိုနေရာမှာလာပြီးမှငြိမ်းချမ်းချမ်းပြည်သူတွေကလာနေတာမင်းတို့အကျန်းဖက်တင်နဲ့ရောမနေဘူးငစီရဲ့နော်မင်းတို့မင်းတို့ငစီရဲ့လိမ့်မယ်ဆိုရင်ပါဇက်ကြီးရုံးကောင်းတော့ကွာလူတို့ကိုလှည့်သားနေပြည်သူလူတို့ဘောကိုရုပ်ပါမယ်ဆိုရင်ပြီးပြီအဲ့ဒါဆိုပြောလိုက်ပြည်သူအပေါ်ကိုလှည့်စားတဲ့သူကိုပြောလိုက်နော်ဟိုလေမင်္ဂလာနဲ့နဲ့ခင်မပြလို့ရတယ်လားတကယ်အချောက်မှအဆောက်ကိုနေစလာပဲစလေးရဲ့ဒီစက်တုံးရဲ့ကြီးလက်ပါတဲ့အဲ့ဒီနေ့နော်လေးနဲ့ခြေတော့ကလေပြည်သူလူလူကိုခြေတာပြန်မှချင်းများစွာနဲ့နေချမယ်ဆိုရင်ပြည်သူလူလူဘောကိုလှည့်စားနေပြည်သူလူလူဘောကိုရုပ်ပါမယ်ဆိုရင်ပြီးပြီကြီးကြီး
เอ้ยอะล่ะสอยตีตูโกแห่ซ้ายยกมาเดอพ่อไอ้ซี้ดิจะชုံးมาเตรุเมนี่ไดเมตตาปุหลายโมลิ้นหลายเมนด้วยงามอนิเบรฟันเนี่ยซ้นแชร์ได้กลับไปมั้ยบ่รู้แหละပြောเย็นล่ะตะนี่เราตะคาပြောมาเนาะตีตูโกอาจารย์แฟตะกองนี่จะชုံးมาเตรุตีตูโกยกมาแห่ซ้ายกองนี่จะชုံးมาเตรุเมนี่ไดပြောมาเนาะပြောเย็นล่ะงะป่าวပြောเย็นเลยสอยเมนด้วยเนี่ยไดกว่ามอนิเบรฟันเมนเก่งกินน่ะหาไปเจ็ดไข่มั้ยบ่รู้แหละฮะเชียร์ๆปี้ๆยีๆเนี่ยไปๆไหนๆเนี่ยบาลานซ์จ่าๆเนี่ยบาลานซ์ซ้วยพี่มาเล่มาลูกเมสซี่โกเนาะอปูไม่ပြောได้ชูย่อได้เสียรอปอกกูรอก็นี่มาเมย์โหเนี่ยหาตุ๊ชุกก็บ้าๆรู้ไม่ดีก็เนาะดูมนามาตาเลยฮะนี่แหละปาๆปอกกูรอก็นี่มาอ๋อไอ้ดาดาพ่อนี่ตะบาเจ้าเนี่ยสกาเนาะจี้ไล่อะห่านี่โตตันกนายกอภวยงบๆทันจี้นี่ดอกอ่ะอ้อเลยเปียเลซ่าเลยเนาะอ้ออ่ะเมนจ้าไล่ไปได้อาจารย์แฟดีเบทอุสุจ้าไล่มาดีลูกปอกกูรอสุดท้ายเมตตาโพสต์ไล่ไปได้เปียจ้าเนาะอะกูပြောว่าเอ็ดโลเปียวเอ็ดโลลงนี่ได้กองตะกองอะเยอยู่ຫນိုင်ແດ່ອານາໄປອພ່ວຊີ້ແລ້ວບໍ່ຊິຕາດະນາໄປອພ່ວຊີ້ແລ້ວບໍ່ຊິຕົກໂຕຫນိုင်ງານແຮ່ບາດາຍີ້ອຈິນນີ້ອັນລောက်ທີ່ວັນແດ່ຜູ້ກອງລະດາພົ່ງນີ້ຕະພາပြောແມ່ສະກາດີ້ລະຈີ້ດໍມະຫົມມະມັນນາອົ່ງເລົ່າຈັນລີແດ່ပြောປີ້ແລ້ວພິຕະເພັດຕາບໍ່ຍົກຍັ້ນນໍນິ່ງຍະແດ່ສະກາດີ້ນະນໍຍົກຍີ້ຕັ້ນແດ່ສະກາດີ້ໂອຊໍຊຽນມີດຽບໍ່ມາອີ່ຍົກຍົກຖ່າຍပြောພຸ້ນຍັດນີ້ລະຫນိုင်ງານຕອງຕັນກະຫນိုင်ງານກະອພ່ວຊິມາຕັດຈາບໍ່ລະພະນໍປຸລຸຊິນຍະຫັນນີ້ສໍລາໂອນ້າແລ້ວနော်ပုရုဇင်ဖြစ်တဲ့အတွက်အာနာဆက်နဲ့ချင်းချောင်းမှုကိုခံနေရတယ်ဆိုတာလည်းတပည့်တော်တို့နားလဲပါတယ်ဒါပေမဲ့သာသနာအတွက်အမှန်တရားအတွက်တပည့်တော်တို့တာမန်လူတွေတောင်မှအတက်ကိုမငှက်ကွက်ပဲနဲ့ရင်ဆိုင်နေရတဲ့အချိန်မှာနိုင်ငံတော်တန်ခါနိုင်ငံကတာဝန်ကိုယူထားတဲ့ဆရာတော်ကြီးများအနေနဲ့သာသနာမျက်နှာလေးကိုထောက်ရှုပြီးတော့ဒါမျိုးတွေကိုခွင့်ပြုပေးတင်လားဆက်ပြီးလွှတ်ထားတင်လားဆိုတာတော့အရှင်ဘုရားတို့စဉ်းစားကြဖို့အချိန်တန်ပြီလို့ပဲဒီနေရာကနေတုံတုံဥတင်လျှောက်တင်လိုက်ပါဗျာနော်ကြည့်ကျွန်တော်တို့ပြည်သူတွေအနေနဲ့ကတော့ပြောစရာစကားမရှိတော့ကုန်းနေပြီနော်ငပောက်လူမျိုးကြည့်ဟမ်လူထက်တောင်ယုံညံ့တဲ့စကားတွေပြောနေတာတင်ငန်းချုပ်တယောက်ကစဉ်းစားကြည့်เนาะပေါက်မန်း40စကားတွေပြောပါလေမင်းတို့တွေကလေရှက်တက်လို့ရှိရင်မင်းတို့ကထမိန်ဝှက်ထားလိုက်ကွာအဲ့တော့ကြောက်နေတယ်ထမိန်တွေဝှက်ထားလိုက်မင်းတို့တွေပြည်သူကိုတတ်တော့တတ်တယ်တတ်ပြီးမြိုင်နေဝင်မခံရဲပြန်ဘူးဟမ်ပြောင်းလိမ့်နေမရှက်ဘူးလားမင်းတို့ဒီလက်ခက်ကလိမ်လို့မရတော့ဘူးလက်ရှိတော်လှန်ရေးဘက်အချမ်းကလေမဟုတ်မမှန်တာကိုထုတ်ပြန်ထုတ်ပြန်လိုက်တာနဲ့အဲ့ဒီလူပဲတိတ်ခါကြတာအခုတော်လှန်ရေးတရင်တစ်ခုကိုငါမဟုတ်မမှန်ပြောလိုက်ကြည့်မင်းတို့ဘက်ကပလိန်တာမလို့ဘူးဒီဘက်ကပြည်သူချင်းပဲပြန်ပလိန်တော့ခံမှာအာဒီကောင်စပောက်ကပြောလဲဆိုပြီးချက်ချင်းပြောမှာသိလားအဲ့တော့တော်လိုင်းဘက်အချမ်းကထုတ်ပြန်တဲ့အရာတွေထုတ်ပြန်တဲ့တည်နေတည်ဘယ်တော့မှမဟုတ်မမှန်တာတွေမပါဘူးပါလို့မရဘူးအဲ့လိုတက်တည်တွေနဲ့ပြောတာကြီးပဲဒါပေမဲ့မင်းတို့စစ်တပ်ကပြောတဲ့စကားတွေတော့ကိုနေ့ကပြောသလိုပေါ့ညဝတီညမအတန်လို့ပြောချင်နိုင်နေပြောဟမ်မရှက်ပြကြဘူးလားမရှက်ဘူးလားဟမ်မပေါ့နော်မင်းကစိန်ခေါ်ထားတယ်နော်ငါစိန်ခေါ်ထားတယ်လို့မင်းလှုပ်ရဲလားလှုပ်ရဲရင်လှုပ်ကြည့်လိုက်နော်နောက်တစ်ခုတုံလို့ပြောမယ်ဘွဲကမင်းတို့ငပြူတွေဟုတ်လားမင်းကငပြူကောင်းကောင်းဆိုတော့မင်းငပြူတွေအတွက်မင်းအလူခံပေးနေတယ်မလားမင်းတို့ငပြူတွေပုံးကြောင်နေမလားအေးငပြူတွေမင်းတို့ငပြူတွေပုံးမကြောင်အောင်နော်ခွီးစီတောင်းယူပေးမယ်လို့ဖိုင်းမှာလှူထားတဲ့ပြည်သူတွေရိတ်ခါအများတန်းခွီးစီလိုက်တော့မတက်နိုင်လို့နော်အခုထိမှလှမ်းခေါ်ထားလာရှိသေးတယ်ဒီလားလိုက်မကဲနိုင်လို့နော်ကဲနိုင်လို့ရှိရင်လိုက်ကဲလို့အစင်းသေးပဲအဲ့တော့ရိတ်ခါတွေပါလေလို့လို့ရှိရင်လည်းကြောလိုက်ရတယ်နော်ဒီလားလက်ရိတ်ခါချပေးမယ်နော်ဖမင်းငါ့ဘုဖြစ်နေမလားပြူတွေပုံးကြောင်နေတယ်ကြားတယ်နော်မင်းကငပြူကောင်းဆောင်ဆိုတော့ဒါပေမဲ့တခုရှိတယ်နော်တော်နိုင်ပြီးတဲ့နေ့ကျရင်အဲ့ဒီရုပ်အဲ့ဒီအပြောတိုင်းမင်းဆက်ပြောရမယ်နော်။အမင်းစီလာမှာ။ရောက်လာမှာ။တိလာ။တိလာရောက်လာမယ်။ငပောက်